နိုင်ငံလုံးပြစ်ခတ်တိုက်ခိုက်မှုရစဲရဲတဘောသူစားသော MCA ရှင်းနှစ်ပြည့်နှစ်ပတ်လည်အခမ်းအနားကနေတိုင်းပြည်ငြိမ်းချမ်းရေးအတွက်အပြေရှားနိုင်လိမ့်မယ်လို့ယုံကြည်ကြောင်း MCA လက်မှတ်ရေးထိုးထားတဲ့လက်နက်ကိုင်ဖွဲ့စည်းတွေနဲ့ဖွဲ့စည်းထားတဲ့ငြိမ်းချမ်းရေးလုပ်ငန်းစဉ်ဦးဆောင်ဖွဲ့ PPSD မှပြောကွေးရပုဂ္ဂိုလ်နန်းရင်ရင်ဆိုကပြောပါတယ် MCA ကောင်ထယ်ပေါ်မှုမှာလည်းအခက်ခဲတွေရှိခဲ့ကြောင်းပြည်သူတွေလိုလာတဲ့ဒီမိုကရေစီဖက်ဒရယ်ပြည်ထောင်စုတည်ဆောက်ရေးအတွက်လည်းဘလို့ရှာလာမလဲဆိုတာဆွေးနွေးတော့မှာဖြစ်တယ်လို့သူကဆိုပါတယ်။ကျွန်တော်တို့ဒီ NCA ကိုယ်တိုင်ကိုကြရေးထိုးတဲ့ပြည်စင်နေမှာပါဝင်ခဲ့တဲ့ဒီ joint ownership ဖြစ်တဲ့အတွက်ကြောင့်မလို့ NCA အကောင့်ထယ်ပေါ်ခဲ့တဲ့တောက်လျှောက်မှာအနေကျက်တွေရှိခဲ့တဲ့အာတာကက်စီရှိခဲ့တဲ့စိန်ခေါ်မှုတွေရှိခဲ့တဲ့အခက်အခဲတွေရှိခဲ့တာပေါ့နော်။ဒီဟာတွေအားလုံးကိုဒီနေ့တွေ့ဆုံပွဲအချင်းအချင်းကနေကျမတို့တင်ကျန်းစာတွေယူပြီးတော့မှရှေ့ဆက်တိုင်းပြည်ရဲ့ငြိမ်းချမ်းရေးမြန်မာပြည်ရဲ့အနာဂတ်ပြည်တော်စုသားတွေလိုလားတဲ့မြန်မာနိုင်ငံရဲ့ဒီမိုကရေစီဖက်ဒရယ်တည်ဆောက်ရေးဖြစ်စဉ်ကိုဘယ်လိုရှောက်လန်းမလဲဆိုတော့ပြန်ပြီးတော့မှထိတွေ့ဆက်ဆံမှုတွေနဲ့ကြိုးပမ်းမှုတွေကိုကျမတို့ဒီတွေ့ဆုံပွဲကနေဒီတက်ရောက်တဲ့ပွဲကနေပြီးတော့မှဒီနေ့အပြေရှာနိုင်မယ်လို့ယုံကြည်ရဆိုတာကိုကျမအနေနဲ့ဖြည့်ဆွတ်ပြီးပြောချင်ပါတယ်လို့ဆရာအခုလအောက်တိုဘာ15ရက်နေ့မှာ MCA လက်မှတ်ရေးထိုးခြင်းရှင်းနှစ်ပြည့်အခမ်းအနားကိုကျင်းပသွားမှာဖြစ်ကြောင်းအဲ့ဒီအခမ်းအနားကိုလက်မှတ်ရေးထိုးထားတဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေအပြင်လက်မှတ်မရေးထိုးရသေးတဲ့အဖွဲ့အစည်းတွေအပြင်ပြည်ပနိုင်ငံတွေကိုလည်းဖိတ်ကြားထားတယ်လို့စစ်ကောင်စီရောက်ကတာဗိုလ်ချုပ်ကြီးမြောင်းလှိုင်ကပြောပါတယ်အဲ့ဒီရှင်နှစ်ပြည့်ခန္ဓာကိုအပြည့်ရလက်မှတ်ရေးထိုးထားတဲ့တရင်သားလက်နက်ကအဖွဲ့အစည်းခုနှစ်ဖွဲ့တက်ရောက်မှဖြစ်တယ်လို့နန်းရင်ရင်ဆိုကဆိုပါတယ်ဒီအောက်တိုဘာ15မှာကျင်းပမယ်ဒီ NCA ရှင်းနှစ်ပြောင်းနှစ်ပတ်လည်အခမ်းအနားကိုကျမတို့ဒီ NCSEO ခုနှစ်ဖွဲ့ပေါ့နော် NCSEO ခုနှစ်ဖွဲ့ကတက်ရောက်ဖို့အစီအစဉ်ရှိပါတယ်အဲ့ဒီခုနှစ်ဖွဲ့မှာဆိုရင်တော့ ELP ပါမယ် TGB ပါမယ်KNU, PNLA, PC ပါမယ်, LDU, LAHU ပါမယ် PNNO ပါမယ် RCA ပါမယ် NNSP ပါမယ်လက်ရှိကျမတို့စစ်ကောင်စီနဲ့လည်းတွားရောက်ဆွေးနွေးနေတဲ့ခုနှစ်ဖွဲ့ဖြစ်ပါတယ်ပေါ့နော် MCA စာချုပ်ကိုလက်မှတ်ရေးထိုးထားတဲ့ကရင်မျိုးသားစီအောင် KMU မြန်မာနိုင်ငံလုံးဆိုင်ရာចောင်းသားများဒီမိုကရက်တစ်တပ်ဦး ABSDN ဆွေမျိုးသားတပ်ဦး CNS တို့ကတက်ရောက်မှာမဟုတ်ဘူးလို့သိရပေမဲ့လည်းတချို့သောအဖွဲ့ဝင်တွေကပုံကိုရဲ့အရာတက်ရောက်မယ်လို့သိရပါဗျ။ MCA ကို KMU CNS ABSDN ရှမ်းပြည်ပြည်လဲတူထောင်ရေးကောင်စီ RCSS ဒီမိုကရေစီအစိုးရကရင်တပ်မတော် DKBA ကရင်အမျိုးသားစီအောင်ကရင်အမျိုးသားလူမျိုးရေးတပ်မတော်ငြိမ်းချမ်းရေးကောင်စီ KMU KNR APC ရခိုင်ပြည်လူမျိုးရေးပါတီ ARB ပို့အမျိုးသားလူမျိုးရေးအဖွဲ့ချုပ် PNNO တို့က2015ခုနှစ်အောက်တိုဘာ15ရက်နေ့မှာလက်မှတ်ရေးထိုးခဲ့ပါတယ်။အဲဒီနောက်မွန်ပြည်သစ်ပါတီ NNSP လာဟူဒီမိုကရေစီအစည်းအရုံး LDU တို့က2018ခုနှစ်ဖေဖော်ဝါရီ12ရက်နေ့မှာMCA စာချုပ်ကိုလက်မှတ်ရေးထိုးခဲ့ပါတယ်